ော့သူတို့ဘိုင်းအောင်တယ်ဆိုရင်တမန်ပေါ့ပြန်มาပြကြတယ်ဟိုဆိုင်နဲ့တချို့တော်များများတော့ဟိုခုထုံးနဲ့လွဲတာလေးရှိတယ်เนาะဆိုင်ဆိုကြီးဆိုင်ခုတာရှိတယ်ဟောဒီဘက်မှာတော့ဆရာတို့အခုတရားစမ်းသပ်တယ်ပေါ့เนาะဟာထားတယ်ပေါ့เนาะရုပ်တည်ကြီးထားပြီးတော့လက်ဆောင်ပတ်တတ်တာတော့ပေါ့เนาะဒါတော့ဒီအမျိုးသားတွေမှာအပြည့်များတဲ့ကြီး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 နဲ့နောက်ဆက်တွဲတွေ့ရတဲ့လက္ခဏာတွေဖြစ်ပါတယ်။နောက်တစ်ခုကတည်ငေါင်းကင်ဆာလိုရောဂါမျိုးအဖြစ်စင်းလာတယ်လာတတ်ပါတယ်။ DBB ရုံးမြင့်တန်ကြားကြီးစုနေကြသူများကျန်းမာဒုက္ခနဲ့ပြည့်စုံကြပါစေ။အာရောကျန်ပရမန်လာဘန်ကျန်းမာခြင်းသည်လက်တပါပါ။ကျန်းမာမှအလုံးလုံးနိုင်မှာပါ။အလုံးလုံးနိုင်မှလည်းချမ်းသာဒုက္ခနဲ့ပြည့်စုံကြမှာပါ။ဒါကြောင့်လဲကြီးစုအားပေးနေကြသူတွေရောဂါကင်ဝေးကျန်းမာစေဖို့တင်ပြပေးနေတာဖြစ်ပါတယ်။ဒီကနေ့တင်ပြပေးမယ်အနာယောဂအကြောင်းကတော့အစာယောဆိုတာကအစာရဲ့နည်းမှာအနာဖြစ်လာတာလို့အစာယောဂလို့ခေါ်ပါတယ်အစာယောဂရဲ့လက္ခဏာတွေကတော့ပထမဖြစ်လာရင်ရင်ဘူးဘိုက်ဘူးရယ်ရှင်ရင်ဘူးရယ်လို့ပဲခေါ်ကြတယ်ပေါ့ရင်ဘူးရယ်နောက်ဘိုက်နာတယ်ဘိုက်အောင်တယ်နောက်ဘိုက်မှာစားတော့တယ်လို့သူကပြန်အမယ်နောက်ပူပြီးဆိုလာတဲ့အဆင့်မှာထင်တော့ပြီးပါပါတယ်ဒီနော်ဝင်သွားတဲ့ခါမှာလည်းဒီပါတီဖြစ်တတ်ပါတယ်ဟုတ်ပါတယ်အဖြစ်များတဲ့အစာအိမ်ယောဂအကြောင်းသိထားစရာတွေပဲဖြစ်ပါတယ်ရှင်းပြသွားသူကတော့မုံရွာမြို့မြစ်တာဦးပုဂ္ဂလိကအထွေထွေယောဂကုဆေးရုံအုပ်ကြီးဒေါက်တာမြင့်ဝေပါအစာအိမ်ယောဂဘယ်နှမျိုးရှိတယ်ဆိုတာကိုလည်းအခုလိုဆက်ရှင်းပြပါတယ်အစာအိမ်ယောဂကတော့ဟိုစဖြစ်တာတော့ဒီတစ်မျိုးပါပဲသူကတော့အစာတော့အနေဖြင့်အစာတော့မမှန်နဲ့အချိန်မှဖြစ်လာတယ်နောက်တစ်ခုကတော့ပူရက်ဆက်တဲ့စားတော့တယ်ကိုစားရရင်ဖြစ်လာတယ်နောက်တစ်မျိုးအယူဆတစ်ခုကတော့ပတိရိယာကြောင့်လို့ဖြစ်တဲ့အစာရင်ယောဂအဲ့ဒါတော့ H pylori ဆိုတဲ့ယောဂဘူးကြောင့်ယောဂဘူးကအစာရင်ရဲ့နာရီနဲ့ကိုဝင်သွားပြီးတော့အစာရင်ယောဂဖြစ်တယ်လို့ပြောရပါတယ်ဒါတော့နောက်ဆုံးတွေ့ရှိချက်ပါဆိုင်ယောဂကျမ်းမာရေးဗဟုသုတအတွက်မုံရမြို့ခြေဆိုင် DBB သတင်းတော့ရန်တိုင်းစိုးကတွားရောက်မင်းမြန်ရိုက်ကူးခဲ့ပါတယ်ဟုတ်ကဲ့ဆရာဟိုကုသမှုကြတော့ဘယ်လိုဖြစ်တာလဲအဲကုသမှုကတော့ပထမဆုံးစဖြစ်ဖြစ်ချင်းမှာတော့အဲအစာခြေကြီးကိုခြေဖြတ်တဲ့ acid တက်ကိုခြေဖြတ်တဲ့ endosis ဆိုတဲ့ဖေဗာလီတွေပေးရပါတယ်အဲ့ဒါတော့အလူမီနီယံ hydroxide တို့စားလို့ရပါတယ်ဆေးပြားလေးတွေပါပဲနောက်တစ်ခုကတော့အစာခြေကြီးကိုကျော်နည်းစေတဲ့ H2 receptor ကိုခေါ်တယ် homi brother ethomi brother စားတဲ့ဆေးတွေပေးရပါတယ်နောက်ခုနပြောတဲ့ H pylori ဘူးကြောင့်ဖြစ်တာအတွက်ဘူးသက်ဆေးတွေကိုပေးရပါတယ်ဘူးသက်ဆေးကတော့အမျိုးမျိုးပေးလို့ရပါတယ်အမောက်စလင်အစားပြီးတော့အမျိုးမျိုးရှိပါတယ်ဟုတ်ကဲ့ဆရာဟုတ်စိန်သွေးကြောပေါက်တာတို့ပါညာတို့ဆရာကြားဦးတယ်အဲ့လိုမျိုးပေါ့နော်တနက်ပြစ်ပြီးတော့ဟောပါလာလို့ပါလို့ကြားဦးတယ်ဆရာအဲ့ဒါနဲ့ပတ်သက်ပြီးရှင်းပြပြရောအဟုတ်ပါတယ်အစာရင်သွေးကြောပေါက်တဲ့ချိန်ဒဏ္ဍာရီဆိုတာရင်တော့အန်လိုက်တဲ့ခါသွေးပါတယ်ဝင်သွားတဲ့ခါသွေးပါတယ်ဆိုရင်အဲ့ဒီအစာရင်ကို gastroscope ဆိုတဲ့မှန်မြောင်းနဲ့ကြည့်ရပါတယ်မှန်မြောင်းကြည့်ပြီးရင်ကြည့်ရင်လည်းဒီမှာသွေးယူနေတဲ့နေရာတွေ့ရင်ဒါမှမဟုတ်သွေးကြောပေါက်နေတဲ့နေရာတွေ့ရင်အဲ့ဒီနေရာတွေကိုပိတ်အောင်လို့နီးနီးပိတ်တဲ့နီးနီးနဲ့သုံးပြီးတော့အဲ့ဒီသွေးကြောကိုဖားရပါတယ်။ဆရာအဲ့ဒီနီလန်းရောတကယ်စိတ်ချရတဲ့နီလန်းမျိုးဖြစ်နိုင်မှာဆရာ။အဲ့ဒီနီလန်းသုံးပြီးတဲ့နောက်ပိုင်းမှာလည်းလူနာအစားတော့နေတိုင်းစင်ရတဲ့ဟိုဆေးဝါးကိုလည်းပုံမှန်မိဝဲရပါတယ်။အဲ့ဒါမျိုးဆိုရင်တော့စိတ်ချပါဟုတ်ကဲ့ဆရာဒီအစိမ်သွေးကြောပေါက်တယ်ဆိုတာဘာကြောင့်အဲ့လိုဖြစ်ရလဲဆရာဟုတ်အဓိကတော့ပူလွန်းဆက်လွန်းနဲ့အစာတော့မရဘူးစားလို့ရတယ်နောက်တစ်ချက်ကတော့အစာတော့ကိုမကြည်ကြည်ညက်မကြည်ညက်လွယ်တဲ့အစာတော့တွေကိုစားခြင်းအမျိုးဖြစ်တာပါခုနပြောလိုတဲ့ဟို H pylori ဆိုတဲ့ယောဂဘူးကအစာအိမ်ရံနေကိုဝင်နေဝင်ပြီးတော့သူကအနာဖြစ်စီတဲ့အတွက်လည်းသူကြောပေါ့တယ်အစာရင်နာဖြစ်စီတဲ့အုံလည်းဆူကြပါလေ။ဟုတ်ကဲ့။ဒီမှာအရက်တေစာနဲ့ပတ်သက်ပြီးဒီအစာရင်နဲ့ဘလို့ဆက်စပ်မှုရှိလဲဆရာအဲ့ဒီရနဲ့ပတ်သက်ပြီးယောဂပေါ့နော်။ဒီရက်တေစာကြောင့်အစာရင်နဲ့ပတ်သက်တဲ့ယောဂ
အရေးတော့ချင်အပြင်လေခုနပြောတဲ့လိုပဲသူကအရက်ဆိုတော့ပူလောင်တဲ့အရာဖြစ်ပြီးတော့အစာရင်နုနေတဲ့အစာရင်နိုင်ရည်တွေကိုသူကတောင်းကျွမ်းစေတယ်အစာရင်နိုင်ရည်တွေကိုရှောင်စေတယ်အစာရင်သွေးကြောင်းများကိုပေါက်စေတယ်သူ့မှာအမြင်ရှိပါတယ်ဒါကြောင့်မို့အစာရင်ရှိတဲ့လူနာကအရက်သေးစားတော့စာရင်ရည်ကိုလုံးဝရှောင်နေရတယ်အခုလိုအစာရင်ယောဂဖြစ်မလာအောင်ဘယ်လိုကြိုတင်ကာကွယ်ကြမလဲဆိုတာကိုတော့ အထူးသဖြင့်ယောဂကိုဆရာဝန်ကြီးဒေါက်တာမြင့်ဝေကအခုလိုဆက်လက်ရှင်းပြပါတယ်ကြည်လွယ်တဲ့စားတော့မြောက်ကိုစားရပါတယ်ကောင်းရင်စီကြုံမှုစားတဲ့မကြည်လွယ်တဲ့စားတော့မြောက်ကိုရှောင်ရပါတယ်မြူသည်ခြင်းမြင့်စားတဲ့ပူလွန်းဆက်လွန်းတဲ့စားတော့မြောက်ကိုလည်းရှောင်ရပါတယ်နောက်စားတော့မြောက်ကိုသိပ်ပူလွန်လွန်ကြီးစားခြင်းကလည်းရှောင်ရပါတယ်နောက်အေးအေးနေနေတိုင်းစားသဖြင့် จำมาอีกเนี่ยนี่ด้วยไลฟ์สไตล์เลยนี่ทําให้ได้โอเคครับโหตะชาอสาตอกทุกข์ทะชาสอกตอกไปเนาะตัดสายไม่ใช่เออคู่พี่บอกได้สาตอกเนี่ยเหมือนตัวพี่น้องอกินสงนี่บ่ล่ะบาดนี้เนี่ยเอ้บ้อตัวว่าก็ตู่มากินสาวผิดสิได้บ่ล่ะบาดนี้แต่จอมผู้คุณน่ะบอกได้อสายนาชื่อในตัวนี้ก็เลยอกินเนี่ยปัดตะได้เลยช่องมาบาด ဒီအစာရင်နာရင်သွားပြီဆိုရင်အစာရင်ကင်ဆာဆင့်တိကြောက်နေတယ်အခြေအနေရှိပါတယ်။ဟုတ်ကဲ့ဆရာအစာရင်ကင်ဆာဆိုတာရောဘယ်လိုလဲဟိုဆရာဟိုကြည်ကြပြတ်ပြတ်လေးရှင်းပြပေးပါလားဆရာ။အစာရင်ကင်ဆာဆိုတာကခုနပြောသလိုပဲအစာရင်နာခဏခဏဖြစ်တယ်ဖြစ်လိုက်ကြောက်လိုက်အမျိုးဖြစ်လိုက်နဲ့နောက်ပိုင်းမှာပါကင်ဆာဆဲများအဖြစ်ဖြစ်ထွန်းလာပြီးတော့အစာရင်နာရမှာ ကင်ဆာဖြစ်တဲ့အခြေအနေကိုစေရင်ကင်ဆာလို့ခေါ်ပါတယ်။အဲ့ဒီအစာရင်ကင်ဆာဖြစ်နေရင်လည်းသူရောဂါလက္ခဏာတွေကခုနပြောတဲ့အစာရင်နာနဲ့ထပ်တူပါမယ်။ဟုတ်ကဲ့ဆရာ။ဟိုဒီအစာရင်ယောဂါမဖြစ်ပေါ်အောင်ပေါ်တော့နောက်ထပ်ပါလေဟိုဟာလာကျူပီကောက်ကျူကာဝတ်တင်တယ်ဟုတ်။အစာတော့နေတိုင်းစင်နေရတယ်။နောက်အရေးစီလေးဝန်းရံဆက်ပြီးရှောင်ခြင်းရပါတယ်။ အထူးဒီယောဂကုဆရာဝန်ကြီးဒေါက်တာမြင့်ဝေကသူ့ရဲ့ကုသခဲ့ဘူးတဲ့အစာရင်ယောဂကုသဘုံတွေကိုအခုလိုဆက်လက်ပြောပြပါတယ်။ဟုတ်ကဲ့ပြီကျွန်တော်တို့ GB အနေနဲ့ကတော့ဆာပြီးတွေ့တာကတော့ယူယူပိုင်နာတာပါပဲ။များသောဖြင့်တော့အစာမလို့ပေါ့လေအစာမလို့ဆိုတာလည်းခုနပြောတဲ့ဂျင်းလိုမြစ်တို့မြူတီတို့အရက်သေးတာတို့အဲ့လိုစားသုံးပြီးတဲ့အခါကျတော့သူကပိုင်နာပြီးတော့ဟိုပထမဦးက ဒီသာသုဆရာကိုခေါ်တယ်ဂျီဘီဆရာနဲ့လည်းရောက်လာတာပဲအဲ့ဒီအချိန်မှာတော့ကျွန်တော်တို့စမ်းသပ်တို့ကတော့ဟိုလူနာပိုင်းနာတယ်ပြောတယ်ကျွန်တော်တို့ကပိုက်ကိုစမ်းသပ်တယ်အစာရင်ပေါက်ခြင်းပြုခြင်းမရှိဘူးဒီပြင်အခြားပိုင်းနာတဲ့လက္ခဏာမရှိဘူးဒီအစာရင်နဲ့ပတ်သက်တာလည်းတွေ့ရဆိုရင်ကျွန်တော်တို့ကသူ့ဟိုအစာအစာရင်ကြီးခေါ်တာပေါ့လေအဲ့ဒီ ဦးမီပရာဇောဤသို့မီပရာဇောဆိုတဲ့ဇေဝမြောက်ကိုလည်းပေးရပါတယ်အဲ့လိုပြီးအရာကတော့ပရမသုစဖြစ်တဲ့ဒုနာအချက်ပါပဲအဲနောက်ဒီတဲ့ဒီတဲ့တဖြည်းဖြည်းဆိုးလာပြီဆိုရင်ကတော့ဒုနာအစာရင်နာဖြစ်လာတယ်အစာရင်နာဖြစ်လာတဲ့အချိန်မှာအစာရင်နာဖြစ်တဲ့အချိန်မှာအနေဖြစ်ရည်ကြီးခေါ်တဲ့အကြိုက်ခဲပြောက်စီတွေကိုတောက်လိုက်ခြင်းအပြင်အစာရင်ပေါက်သွားတဲ့အခါမှာအစာရင်ပေါက် တဲ့ဒုနာဖြစ်ကြောက်လာတာပါလေအဲ့လိုဆိုရင်ကတော့ဒုနာရဲ့ဘိုက်ဟာတပြင်းမျိုးတင်းပြီးတော့ဒုနာလည်းအင်တာနာပြင်းနေပါလေအဲ့လိုအခြေအနေများဆိုရင်တော့ကျွန်တော်တို့သက်ဆိုင်ရာဖွဲ့စည်းဆရာဝန်များလေးလွတ်ပြီးတော့ဒုဝန်တို့ပူဇော်ပေးရပါလေအစာရင်ယောဂဖြစ်ပွားမှုမရှိရလေအောင်အပူအဆက်အသားခင်စတာတွေရှောင်ကျင်တင်ပါလေ ကျွန်တော်ပြောနေတာကတော့ခုခေတ်ပေါ်စားစားတွေဖြစ်တဲ့အကင်းဒီဂျမ်ဘူးလို့ခေါ်တဲ့အတွေ့အကြုံစားသုံးရတဲ့အစားတော်တွေဟာအားလုံးဟာအစာရင်နဲ့တင့်တော်ခြင်းမရှိပါဘူးလူရဲ့ကျန်းမာရေးနဲ့လည်းမတင့်တော်ပါဘူးထို့ပြင်ကျွန်တော်တို့မြန်မာအများစုစားသုံးနေတဲ့မြေုပ်သီးမြေုပ်သီးမို့စားရတာတွေကလည်းအစာရင်ယောဂါနဲ့မတင့်တော်ပါဘူးအစာရင်ကင်ဆာပြင်အခြားသောကင်ဆာများလည်းဖြစ်စေပါတယ်ဒါကြောင့်မို
ူရစ်ဆက်တဲ့အစားတော်တွေများဝင်လေရှောင်တဲ့မှာလည်းကျွန်တော်ဗမာယူရအတိုင်းပဲသမင်းနဲ့ခင်းရင်းရွယ်နဲ့သူတင်တော်တဲ့အစားတော်ကစားတော့ကြပါလို့အကြံပြုချက်ကျင်ပါတယ်အခုတင်ပြခဲ့တာဒီကတော့အစာရင်ယောဂရဲ့သဘောတဘာဝတွေနဲ့ကုသနည်းတွေအကြောင်းပဲဖြစ်ပါတယ်ခင်ဗျာTV မှာကြည့်တဲ့ပြည်သက်တွေအစဉ်ယောဂအကြောင်းဆရာဘာတွေပြောနေတာရှိလဲဘာတွေတည်ပြီးနေတာရှိလဲမျှဝေနေတာရှိလဲဆရာကြည်ကြည်ပြင်းပြလေးကျွန်တော်ရှင်းပြပေးပါအောင်ဆရာဟုတ်ပါပြီအစာရင်ဆိုတဲ့အတိုင်းပဲအစာရင်ယောဂဆိုတာဟာအစာအစာကြောင့်ဖြစ်တဲ့ယောဂပါကျွန်တော်တို့ဗမာယူရအစာတော်နေကိုပုံမှန်လည်းစားတော်နေရတော့အစာရင်ယောဂဖြစ်ဖို့နေပါပါတယ်ဘုခိဘောအကင်များခိဘောစားတော်များသူတွေမှာတို့ရနိုင်တဲ့စားတော်များအပြင်ကျွန်တော်တို့ရဲ့ကျန်းမာရေးနဲ့မကိုက်ညီပါဘူးမကိုက်ညီတဲ့ပြင်ဒီအစာရင်နာများဖြစ်ဖို့လည်းအန္တရာယ်ရှိပါတယ်ဒါဒါအဲ့ဒါပြင်ပဲကျွန်တော်တို့စားတော့နေတဲ့အချိန်မှာပူလွင်းဆက်လွန်းတဲ့ဟာအစာမကြည်လွန်နိုင်တဲ့အစာများကိုလည်းကျွန်တော်တို့ကရှောင်သင့်ပါတယ်ဘာကြောင့်လဲဆိုတော့အစာရင်နာရာနူးညံ့သိမ်မွေ့တဲ့နာရာဖြစ်နေပြီးတော့အဲ့ဒီထက်ကိုအစာချေဖြစ်တဲ့အက်ဆစ်တာများလွတ်လာတဲ့အခါမှာကျွန်တော်တို့ကအစာနဲ့ချီတွေ့ကြည့်ပြီးတော့ဓာတ်ပြရပါလေအဲဒီကမှအစာများလုံးဝပျော်ပြီးတော့ခဏကောနေပြီးတော့စွန့်ယူနိုင်တဲ့အခြေအနေကအကောင်းဖြစ်ပါတယ်မပျော်ဘဲနဲ့မကြီးနိုးတဲ့အစာတော်များဆိုရင်လည်းအစာရင်နိုင်ငံများကိုပျက်စီးစေပါတယ်ဒါပြင်အရက်ဖြည်းလေးပွင့်ရတာတော့သုံးကြီးဟာလေအစာချီများထွက်ခြင်းအစာရင်နိုင်ငံများပျက်စီးခြင်းတို့ဖြစ်တဲ့အတွက်အဲဒီအရက်ဖြည်းလေးပွင့်ရရောက်လေရှောင်ရင်းနေပါလေဒီစီစဉ်ကိုအပတ်စဉ်တောက်ကြတဲ့အင်္ဂါနေ့တိုင်းထုတ်လွှင့်ပေးနေပါတယ်ဒီစီစဉ်အတွက်ဝေဖန်အကြံပေးချက်တွေကိုလည်းရေးသားပေးပို့လာကြရင်ဖြင့် tv@dv.no ကိုပေးပို့နိုင်ကြပါတယ်ကျမ်းမာချမ်းသာကြပါစေကျွန်တော်မောင်တူပါ